မြမပလက်ဖောင်းပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့တင်အကြောင်းအရာကအပြေရှာမရတဲ့ယောဂဆန်းចောင်းပောက်ကွဲလူနေပါ1 byte ကြီးနဲ့ဝေဒနာခံစားနေရတဲ့တ িয়োগ အမျိုးသမီးအចောင်းကိုတင်ဆက်ပေးခြင်းပါတယ်အចောင်းရဲ့အပြေရှာမရသေးပဲထူးခြားတဲ့ယောဂလက္ခဏာဆန်းចောင်းတ িয়োগ နိုင်ငံကအမျိုးသမီးတူဟာလွန်ခဲ့တဲ့2နနစ်ကစပြီးတော့1 byte ပူထွက်လာပြီးထိမရအောင်ကိုတပြေးပြင်းနဲ့ကြီးချွာလာကာပောက်ကွဲလူမတက်အချိန်နေမာတော်ရောက်လာနေခဲ့ပါတယ် မသိတဲ့သူတွေကတော့ဒါကအမွာကလေးကိုဝင်ဆောင်တယောက်လားလို့ထင်ကြတာပါဗြိတိန်သတင်းစာ Daily Mail ရဲ့ဖော်ပြချက်တွေမှဆိုရင်တရုတ်နိုင်ငံကျိလက်ဒေသကိုချိုးပြည်နယ်မှာနေထိုင်တဲ့အသက်36နှစ်အရွယ်ဟောင်ကိုစီယန်ဆိုသူရဲ့အေယာမကြီးမလုံးနဲ့ဝမ်းပိုက်ပူကြီးဟာအလေးချိန်54ပေါင်အထိရှိလာပြီးတော့ဆက်လက်ကြီးထွားလာနေစေဖြစ်တယ်လို့သိရပါတယ် ခနာကိုနဲ့မလိုက်လောက်အောင်ကိုကြီးထွားလုံးနေလို့ကိုလက်လှူရှားခြင်းနဲ့အိတ်ဆက်ခြင်းလဲလျောင်းခြင်းတွေမှာတော့အခက်အခဲဖြစ်ပြီးတော့နာကျင်မှုဝေဒနာတွေခံစားလာနေရတယ်လို့ဆိုပါတယ်တင်းကားပြေဖောင်းပြီးတော့အကျောရရီထင်းထင်းပေါ်နေကပေါထွက်လို့နှိပါဖြစ်လာနေတာကြောင့်နေရထိုင်ရခက်ခဲကာကျန်းမာရေးအတွက်စိုးရိမ်စရာကောင်းတဲ့အခြေအနေမှာရှိနေပါတယ် ကလေးနှိယအမေလည်းဖြစ်တဲ့ဟောင်းတို့ဟာဆင်းရဲနွမ်းပါးတဲ့အပြင်ဒီလိုအဖြစ်ရှာမရတဲ့အခြေအနေကတဖြည်းဖြည်းဆွေးရွားလာနေတဲ့ရောဂါကိုဆေးဝါးကုသဖို့အခုညတောင်းခံထားပြီးတော့သူမရဲ့ကလေးနှိယကိုကျွေးမွေးစောင့်ရှောက်ဖို့ရာလဲအခက်ခဲဖြစ်နေတယ်လို့သိရပါဗျ။ ဆေဝါကူသားစေပေါင်3290ယွမ်3000ကိုကြားနိုင်လို့ငွေကြေးပိကက်လှရန်ချင်းတွေအတွက်လည်းကံလန်းတောင်းဆိုထားပါရယ်အန်ရှူးမျိုးရောအပြင်ဘက်ကဒါဟီဆောင်ခွေရောက်မနေထိုင်တဲ့အဆိုပါအမျိုးသမီးရဲ့မကြုံစဘူးထူးခြားတဲ့ယောဂအခြေအနေအကြောင်းကိုရခုရသက်သက်ပတ်အတွင်ကိုချူးအာဘန်ဒေးလီသတင်းစာကဖော်ပြလာပါရယ်။ဟောင်ရဲ့ကူအလေးချိန်ဟာအခုဆိုရင်127ပေါင်ရှိလာပြီးတော့ရခေနှစ်နေ့လောက်ကလေးကစပြီးပူဖောင်းလာတဲ့ဝမ်ဘိုက်က အလေးချိန်54ပေါင်ထိလေးလာရလို့သိရပါဗာအကြောင်းအကြောင်းမှမသိရဘဲတဖြည်းဖြည်းပူလာနေတဲ့ဘိုက်ကြီးခြောက်အစာပိုင်းမှာနှာချေမှုတွေစစ်ဆေးခဲ့ရပြီးဆေးတွေလဲတောက်ခဲ့ပြုရလို့သတင်းနောက်တွေကိုပြောပါဗာဆေးရဲ့အရှိန်အကြောင်းနှာချေမှုကိုတတ်တာသွားပြင်မဲ့လဲဝမ်းမိုက်ကတော့ဆက်လက်ပူထွားလာဆဲပဲဖြစ်ပါတယ် ဟဟအန်ရှိုးမျိုးတော်တလွားကဆေးကန်းတွေဆေးရုံတွေများစွာကိုလည်းပြသခဲ့ပူပြီးဂူအန်မျိုးတော်ကအပြင်ဆေးရုံမှာဆေးဝါးကုသခံယူဖို့မျှော်လင့်ထားတယ်လို့သိရပါတယ်။ဆရာဝန်တွေရဲ့ဆေးဝါးစမ်းသပ်စစ်ဆေးချက်မှာတော့သူမရဲ့ကျန်းမာရေးချွေမှုတွေများစွာကိုတွေ့ရှိခဲ့ရပါတယ်။အထူးရောင်ချင်းတာဥကင်းစာဝမ်းပိုင်းနဲ့အင်ဘတ်တို့မှာရေးတွေအပြည့်ဖြစ်နေတာကိုတွေ့ရှိခဲ့ရတယ်လို့သိရပါတယ်။ ဒါပေမဲ့ဘလို့အเจ้าရင်းအเจ้าဒီလို1 byte ကြီးကြီးမာမာပို့တွက်လာရတလဲဆိုရဲအเจ้าကိုတော့တေချာမသိသေးပါဘူး ဟောင်ကအရင်တုန်းကဒီလိုရေအပြည့်ဖြစ်နေတဲ့ရေပန်းထဲဝမ်းပိုက်သေးကရေတွေကိုစုပ်ထုတ်ခဲ့ပူးပေမဲ့ငှက်အတိုင်းမင်းရေတွေကပြန်ပြည့်လာပြီးတော့ကြီးထွားလာနေဆဲဖြစ်ပါတယ်။ခမုံးတယ်မှာအခြားမျိုးကြီးတခုကိုတောရောက်ပြီးတော့မိသားစုစောင့်ဝေးနေရတဲ့အတွက်အလုံးလောက်ကိုင်းနေရလို့သိရပြီးမိခင်ဖြစ်သူကကျဲမရေမကောင်းလို့လမ်းနောင်ကောင်းကောင်းမလျှောက်နိုင်တာကြောင့်အိမ်မှုကိစ္စတွေကိုအသက်10နှစ်အရွယ်ကလေးတွေကပဲလုပ်ကြရတယ်လို့ဆိုပါတယ်။ ကျမရဲ့ကလေးတွေကအရင်ငယ်သေးတယ်အခုတော့သူတို့အဖိုးအဖားတွေကစောက်လျှောက်ပေးကြပါတယ်ကျမအခုနောက်ပိုင်းအဲ့လိုတော့မရတော့ပါဘူးလမ်းလဲကောင်းကောင်းမလျှောက်နိုင်လို့အိမ်မှုကိစ္စတွေလည်းမလုပ်နိုင်ပါဘူးကျမရဲ့ကျန်းမာရေးကိုအမြန်ဆုံးပြန်ကောင်းလာဖို့မျှော်လင့်ပါတယ်လို့ဟောင်းကပြောပါတယ်